မင်္ဂလာပါဗျာနော်သတင်းကားလဲနေပြီးတော့ရင်းကိုထူချတယ်အာခတ်တက်တော့အေးမှာနေပြီးတော့နော်ဘာသတင်းထူလဲဆိုရင်အာခတ်တက်တော့အေးနေပြီးတော့စစ်ခွန်နေပြမွေးနဲ့ထိမင်းနေနဲ့စစ်သုံးပန်း20နဲ့တရားကိုလည်းမြင်းရှင်းတော့ခွင့်ပေးလိုက်တယ်နော်ပလာဝခရိုင်မှာနေပြီးတော့နော်ဒါကနေပြီးတော့နော်နိုင်ငံတကာဥပဒေစစ်ကင်းစနစ်ရှာနဲ့အညီနေပြီးတော့ဒီအာခတ်တက်တော့အေးကနေပြီးတော့နော်စစ်သုံးပန်းတွေကိုစနစ်တကျနေပြီးတော့ထိသိမ်းပြီးတော့ရှင်တန်ရင်တို့ရဲ့မိသားစုဆွေမျိုးအတိုင်းဝိုင်းတွေကိုနေပြီးတော့လက်ထဲကိုအနှံ့လိုက်တယ်နော်အရင်ကလေးစားစရာကောင်းတယ်နော်ဒီလောက်ကိုယ့်ရဲ့ရန်သူတွေကိုတောင်မှနေပြီးတော့နော်ပြုစုပြိုးထောင်ကလေးလေးတွေပဲနော်ကျွေးမပြုစုပြိုးထောင်ပြီးမှနေပြီးတော့ရှင်တိုင်းတာတစ်ခုရောက်ရင်အာခတ်တက်တော့အေကနေပြီးတော့တို့ရဲ့မိသားစုဝင်တွေကိုနေပြီးတော့ပြေးပြီးရင်ပြစ်ပေးလိုက်တယ်နော်ရန်လေးစားမကောင်းတယ်နော်ဒီလောက်နှစ်ဦးနှစ်ဖက်နေပြီးတော့ရန်သူတွေဗျာနော်ရန်သူကိုတော်မှနေပြီးတော့ထမင်းဟင်းကျွေးပြီးတော့ပြုစုထားတာအာခတ်တက်တော့အေးနော်နိုင်ငံတကာနေပြီးတော့စင်းလုံးဥပဒေနဲ့အညီနေပြီးတော့စစ်ကင်းစနစ်ရှာနဲ့အညီနေပြီးတော့ထိမ့်သိမ်းထားတာနေပြီးတော့နော်ရင်းကိုလေးစားဖို့ကောင်းတယ်အာခတ်တက်တော့အေးကနေပြီးတော့နော်ပြမယ်ဆိုရင်နေပြီးတော့ဒီမြန်မာတက်မတော်ကြီးမှာတာဝန်ထမ်းဆောင်နေကြတဲ့စစ်သားတွေခင်ဗျားတို့တွေနေပြီးတော့ဒီရှင်ဒီကာလမှာနေပြီးတော့နားလည်သဘောပေါက်ဖို့လိုပြီလို့ထင်ပြီးနော်အာခတ်တက်တော့ရေကိုနေပြီးတော့တိုင်းရင်းသားလက်နက်ကန်တွေကိုနေပြီးတော့ခင်ဗျားတို့ကပါလဲသဘုံအကျန်းဖက်တွေလို့နေပြီးတော့ယူဆတယ်နော်ဆွဲတယ်လိုင်းပေါ်တက်ပြီးတော့ဆေးဆိုတာတွေဝါဒဖြင်းတာတွေအများကြီးရှိတယ်နော်ဒါဆိုရင်မတူကွေးပြားတဲ့နေပြီးတော့ဒီနှစ်ဖက်လက်နက်ကန်တွေကြားမှာနေပြီးတော့ကြည့်နော်တိုင်းရင်းသားလက်နက်ကိုင်တွေနဲ့မြန်မာတက်မတော်ရဲ့လုံးဆိုင်တဲ့ဒူလားဆိုတာကိုလေတုံ့တက်ကြည့်ပါဦးခင်ဗျားတို့နော်အဲ့ဒါဆိုရင်ဒီအာခတ်တက်တော်ရေကနေပြီးတော့19နှစ်မြောက်နေ့တဲမွေးနေ့ထိမဲ့နေနဲ့ဒီမှာစစ်သားတွေကိုနေပြီးတော့ပိုအဆင်းတွေရှိတဲ့လူတွေအကုန်လုံး19ဦးနေပြီးတော့ပြစ်လိုက်တဲ့ပြီးတော့လူချင်းလူဖြစ်နေတယ်နော်ရင်းကိုလေးစားဖို့ကောင်းတယ်ဗျာနော်နှိမ့်ဆက်ညီမန်းတာလို့တော့မရှိပါဘူးဗျမရှိဘူးတော့ကျွန်တော်တို့ဟိုဘောနော်ကျမ်းမိုင်းမကောင်းတော့စီးပူးသားမှုခံယူရပေါ့နော်ခံယူလို့ပေးတယ်ကျွန်တော်တို့ရှိရင်ဒီဟိုဆေးရုံမှာ2ကြိမ်ပေါ့ကျွန်တော်ဆိုရင်ဆေးရုံတက်ပြီးတော့ကုသခွင့်ရတဲ့အတွက်ကျွန်တော်အခုလိုအသက်ပြန်ရှင်းရတာပေါ့နော်အဲ့ဒါလို့ကျွန်တော်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်နှစ်ခါကျွန်တော်ဆေးရုံတက်လိုက်ရပါတယ်ဖွက်စိတ်ကုသမှုလို့ဒီမှာဆေးရုံမှာပဲကျွန်တော်လာရောက်ပြီးတော့ဖွက်စိတ်ကုသအဲ့မှာကျွန်တော်တို့ကြားရတယ်ပေါ့နော်အဲ့ဒီလိုဟိုလေနဲ့ဖုံးကျဲတဲ့အကြောင်းပေါ့နော်အဲ့ဒီမှာအကျဉ်းသားတွေတော့တော်တော်များများဟိုထိခိုက်တဲ့ရတဲ့လူတွေပြီးတော့ကျင်းအောင်ပိတ်လောင်ပြီးတော့ပေါ့နော်ဒီဘုံကြီးကြာပြီးကျင်းအောင်ပိတ်လောင်ပြီးတော့မှထွက်လို့မရဘူးပေါ့နော်အထဲထဲမှာဟိုဖြစ်ပြီးကူညီတောင်းတယ်ဘလူးမကူညီလို့မရဘူးတော့မီးတွေလောင်ပြီးတော့ပိတ်မိနေတယ်ပေါ့နော်အဲ့ဒါမျိုးကြတော့ကျွန်တော်တို့အနေနဲ့ကြားတဲ့ခါကျတော့စိတ်မကောင်းဘူးပေါ့နော်ဒီလိုမျိုးတော့ကျွန်တော်တို့ဟိုမဖြစ်သင့်ဘူးလို့တော့ကျွန်တော်ယူဆရတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အာခိုင်တက်တော့ကနေပြီးတော့ဒါကျွန်တော်ဟိုထိမ့်သိမ်းထားတာပေါ့နော်ထိမ့်သိမ်းထားတဲ့ဟိုနေရာတစ်ခုအချိန်တိုင်းပြန်လို့ပြေးမယ်လို့လည်းအာခိုင်တက်တော့အနေနဲ့ဒီလိုပြောထားတယ်ကျွန်တော်တို့လည်းပြောထားတဲ့အတွက်ကြောင့်အဲ့ဒါပြောချင်းရနော်စစ်လော်ဘီတွေစစ်တက်ထောက်ခံတဲ့လူတွေကနေပြီးတော့ဗာပြလဲဆိုရင်နော်အန်ဒလာရှော့ဖြစ်စဉ်ကိုနေပြီးတော့ပြန်ပြီးသုံးသပ်ရမယ်ဆိုရင်အာခတ်တက်တော့အေကိုနေပြီးတော့ဆွပုတ်ခက်တာတွေနေပြီးတော့အာခတ်တက်တော့အေကနေပြီးတော့ဒီဒလာရှော့ဖြစ်စဉ်မှာနေပြီးတော့အာခတ်တက်တော့အေကနေပြီးတော့မင်းချိုပြလိုက်တယ်စစ်သုံးပိုင်းတွေကိုနေပြီးတော့ဒီဝါဒဖြစ်နေတာတွေအများကြီးတွေ့နေရတယ်နော်ဒါကိုကြည့်ခင်ဗျားတို့တွေနော်ခင်ဗျားတို့စစ်သုံးပိုင်းနဲ့စစ်ဖွဲတွေကိုနေပြီးတော့လက်ပြရှင်တယ်ဆိုရင်ဒီသွေးပုံနေတဲ့အချိန်မှာနော်သူတီကိုတီရှာနေတဲ့အချိန်မှာနေပြီးတော့အကုန်လုံးရှင်းပြလိုက်လို့ရတယ်မဟုတ်ဘူးလားနော်ရဲသူလေးဗျာနော်ခင်ဗျားတို့လည်းနေပြီးတော့ဒီဒေါ်လာရဲ့လက်နဲ့ကင်တွေကိုရရင်ခင်ဗျားတို့လည်းရှင်းပါပဲနော်ဒေါ်လာရဲ့ဖက်ကလည်းနေပြီးတော့ခင်ဗျားတို့စစ်ခွေးတွေကိုရရင်လည်းရှင်းပါပဲဒါကသူတီကိုတီပြနေရတဲ့အချိန်မှာတော့မှခင်ဗျားတို့ကိုနေပြီးတော့နော်ရှင်းမယ်ဆိုရင်ဒီတိုင်းအေးစစ်ပွဲတုန်းကနေရရင်ရှင်းပြလိုက်မှာနော်ထမင်းကျွေးပြီးတော့ရှိပြက်လက်ပြက်တွေကိုနေပြီးတော့ထမင်းကျွေးစေးပိုးပြီးတော့အရှင်တိုင်းတာတခုရောက်မှမင်းချို့လိုက်တာတော့လာပြီးတော့ဝါဒဖြစ်နေတယ်နော်ခင်ဗျားတို့စစ်သုံးပိုင်းတွေကိုတော့မှနော်လည်းနဲ့ခင်းရဲနဲ့တူအလင်းဝင်လာတဲ့လူတွေမဟုတ်ဘူး
ဒီလူတွေကနော်ဒီလူတွေကနေပြီးတော့လက်နဲ့ခင်းရင်တွေနဲ့အလင်းဝင်လာတဲ့လူတွေမဟုတ်ဘူးနော်စစ်သုံးပန်းအရှင်ဖမ်းမိထားတဲ့ကောင်တွေအသေးချင်းအသေးသက်ပြစ်လုပ်လို့ရတယ်ဟုတ်ဘူးလားနော်ရန်သူလေးဗျာနော်ဒီလောက်ထိနေပြီးတော့ဒီမြန်မာတဲမတော်ကြီးမှာတာဝန်ထမ်းဆောင်နေကြတဲ့တဲမတော်သားတွေခင်ဗျားတို့ကြည့်နော်ဘယ်တော့မှနေပြီးတော့ကောင်းတဲ့ကောင်တစ်ကောင်မှရှိတာမဟုတ်ဘူးသူတို့ကဒီကောင်တွေကိုစိုက်ကြည့်ခင်ဗျာနော်ပြည်သူတွေကိုဘယ်နှကောင်လောက်တက်ဖြစ်ဘူးလဲပြည်သူတွေကိုဘယ်နှယောက်တက်ဖြစ်ခဲလဲဆိုတာနေကြည့်ခင်ဗျာအကောင်လုံးပေါ်တယ်ပြည်သူတွေကိုနေပြီးတော့မတက်ဖြစ်တဲ့ကောင်ဆိုတာမရှိဘူးမြန်မာတဲမတော်ကြီးမှာနော်ပြည်သူအင်ကိုမင်းချုံးမယ်ပြည်သူပိုင်းပစ္စည်းတွေကိုခိုးမယ်စားမယ်လူမယ်တ냐တိုင်းနဲ့မတီးချင်းဘူးမြန်မာတဲမတော်သမိုင်းမှာနေပြီးတော့ဒီစစ်သားတွေကနေပြီးတော့မလုတ်ဖူးတဲ့လူတွေဒီမသက်ဖူးတဲ့လူတွေဆိုတာမရှိဘူးရှားရနော်ဒီလောက်လူတွေကိုနေပြီးတော့အာခတ်တဲ့တော့အေကနေပြီးတော့နှင်းနဲ့ရှီလာနဲ့ရှီနေပြီးတော့ကျွေးမွေးပြုစုစောင့်ရှောက်ပေးထားတာတော့မှနော်ဦးကြည့်နော်ဒီကောင်တွေတော့မှနေပြီးတော့ဘူကြီးအရာရှိအရာခံတွေနေပြီးတော့ကြည့်ခင်ဗျားတော့နော်ဘယ်လောက်ထိပြေးမှုကြီးလဲဆိုတာနော်ပြည်သူတွေပေါ်နေပြီးတော့ဘယ်လောက်ထိနှိစစ်တက်ဖြတ်ထားခဲ့လဲဆိုတာခင်ဗျားတို့လည်းသိမှာပါနော်ဒီကောင်တွေတော့မှအခုအရှင်တင်ရင်အာခတ်တဲ့တော့အေကနေပြီးတော့သူရဲ့မိသားစုဝင်တွေနဲ့ပြပြောင်းပေးလိုက်တယ်နော်ဒီကောင်တွေကိုလည်းတစ်ချက်လောက်မေးချင်တာမေးတော့ကောင်တွေနော်ဒီကောင်တွေကကြည့်ဟိုအကုန်လုံးလူငယ်ပိုင်းတွေလည်းပါတယ်40ကျော်50အကုန်လုံးပါတယ်အကုန်လုံးကျေးဇူးမတင်ဖန်လင်ပြဆိုသူအာခတ်တဲ့တော့အေကနေပြီးတော့ဒီရှင်ဒီကလာမှာလွှဲပေးလိုက်တဲ့ဆိုရင်သူရဲ့မိသားစုသူရဲ့ဆွေမျိုးသူရဲ့ရော်ရောက်တော့ရင်ပြန်ပြီးတော့တက်မတော်ကနေပြီးတော့ခေါ်လာရင်ပြန်ပြီးတော့လဲနဲ့ကင်လာတဲ့လူတွေလည်းရှိတယ်နော်လဲနဲ့ကင်ပြီးတော့ပြန်တော်လန်မှာဒီကောင်တွေကနော်ကျွန်တော်စိုင်းနေဆိုတော့ဒီကောင်တွေကမလွှဲဘူးနော်ရှင်တော့ထားမယ်ဗျာနော်လူရဲ့အသက်ဆိုတော့ကြေကောင်းတယ်နော်ရေတူပဲဖြစ်ဖြစ်နော်ထားမယ်ဒီစစ်ပွဲတွေပြီးတဲ့ရှင်ကြမှာဒီကောင်တွေကိုလွှဲပေးလိုက်မယ်မဟုတ်ရင်လည်းနေပြီးတော့ဥပမာပြမယ်ဆိုရင်ဒီကောင်တွေကနေပြီးတော့ရင်သူတွေဗျာဒီနေရာမှာနေပြီးတော့ပွင့်ရှင်းပြအသေးပြပြလိုက်လို့ရတယ်မဟုတ်ဘူးလားနော်အခုကနေပြီးတော့အာခတ်တဲ့တော့ရေကနေပြီးတော့ပြုစုကျွေးမွေးထားတာနေပြီးတော့နော်ရှင်တန်ရင်သူတို့ဒီစစ်ပွဲကြီးမပြည့်စုံတဲ့တကြီးသူတို့နေရမယ်ထောင်ထဲမှာကျန်းထောင်ထဲမှာနော်သူတို့ဒီစစ်ပွဲကြီးပြီးမှနေပြီးတော့ဒီသူရဲ့မိသားစုဝင်တွေလည်းပြုခွင့်ပေးရမယ်နော်ဒါဆိုတော့ကျွန်တော်ရဲ့စိတ်ကိုပြပြတာနော်အခုကနေပြီးတော့အာခတ်တဲ့တော့ရေကနေပြီးတော့သူတို့ရဲ့တဲရဲမွေးနေ့တခါလွှဲပေးတယ်ဘိုးရှုံးမွေးနေ့တခါလွှဲပေးတယ်ဒီလိုပဲရှိတယ်မကြာခဏဆိုတယ်နော်ဥကဒီကောင်တွေကဖိုးကြီးတွေရှီပိုင်းလဲပိုင်းတွေတော့ထင်မသိနဲ့နော်ဒီကောင်တွေကနေပြီးတော့သူစင်စားသူကျဲဆိုသူလိုမျိုးနေပြီးတော့ဘေတော့ခါမှသူ့ရဲ့တဲမတော်ကြီးကိုနေပြီးတော့မကောင်းမြင်တဲ့စိတ်ရှိမှာမဟုတ်ဘူးအကောင်းပဲမြင်မှာဒီကောင်တွေကနော်ဒီစစ်ခွေးတွေကဒီတိုင်းပါโอเคဆက်ပြောင်းဒီကောင်တကယ်စင်နာထောင်ကြည့်လိုက်ကြီးနဲ့ပဲကျွန်တော်တို့လည်းစစ်စစ်နေပြီးတော့အာခိုင်တက်တော့ကလည်းကျွန်တော်တို့ကိုအဲ့လိုစစ်စစ်ထိန်းသိမ်းထားတယ်ပေါ့နော်ထိန်းသိမ်းထားတဲ့တည်းမှာဒီလိုမဒီကောင်တွေကိုနေပြီးတော့ပြန်ပို့မဲ့ဟာမှာနေပြီးတော့သူတို့ကိုနေပြီးတော့အာခတ်တော်ရေကနေပြီးတော့လင်းစရိုက်တွေပေးတဲ့ဟာပုံရိုက်တွေဖြစ်တယ်နော်နောက်ကနေပြီးတော့လာရောက်ပြီးတော့ပုံကျဲလိုက်တဲ့ကျွန်တော်စိတ်ထဲတော့မကောင်းဘူးပေါ့နော်စိတ်ထဲမှာအရန်ဝမ်းနည်းမိတယ်အလုံးဝမ်းနည်းမိတယ်ပေါ့နော်အဲ့ဒါလေးတော့ကျွန်တော်ပြောချင်ပါမဖြစ်သင့်ဘူးလို့တော့ကျွန်တော်စိတ်ထဲမှာဒီလိုပဲမှတ်ယူပါတယ်ခင်ဗျာ။ကျန်းကိုအလုံးကိုဝမ်းသာတယ်ပေါ့နော်။အာခိုင်တက်တော့အနေနဲ့ကျွန်တော်တို့ဒီလိုမျိုးလူသားချင်းစာနာထောက်ထားမှုပြုပြီးတော့ပါကျွန်တော်တို့မိသားစုနဲ့ပေါ့နော်။ကွက်ကွက်နဲ့မိသားစုနဲ့ပြန်ဆုံတွေ့ခွင့်ကိုပြုပေးတဲ့အတွက်အာခိုင်တက်တော့ကိုကျွန်တော်အထူးပဲကျေးဇူးတင်တဲ့အကြောင်းကျွန်တော်ဝမ်းလင်းတာတဲ့အကြောင်းကျွန်တော်အာခိုင်တက်တော့ပေါ့နော်ပြောကြားချင်ပါတယ်လို့ကျွန်တော်အဲ့ဒါလေးတော့ကြာအောင်မယ်လို့ထင်တာကျွန်တော်ဟောနော်ကြာအောင်မယ်ပဲထင်တာပေါ့ဘာလို့ဆိုတော့အချိန်ကြီးတိုင်းတာနဲ့တော့ဖြစ်တော့အဖွဲ့တွေဖြစ်တော့ကြားရတယ်ဒီနေ့နဲ့ဆိုတော့စိတ်ထဲမကောင်းဘူးเนาะနည်းနည်းကြာအောင်မယ်ထင်တယ်ဒါပေမဲ့လည်းအာခိုင်တက်တော့19နှစ်မြောက်မှာမွေးနေ့မှာကျွန်တော်တို့ဒီလိုလုပ်ပေးလိုက်တယ်ဆိုကျွန်တော်တားကိုပျော်ပြီးတော့ပေါ့เนาะမျက်ရည်ပါဝဲခဲ့ရတယ်ပေါ့เนาะခင်ဗျားတို့ပြောတာတော့ကျွန်တော်လည်းပီတိဖြစ်ပါတယ်เนาะအာခတ်တက်တော့အေကနေပြီးတော့လူသားဆန်ဆန်နေပြီးတော့ခင်ဗျားတို့ကိုနေပြီးတော့နိုင်ငံတကာဥပဒေစစ်ကင်းစီမံချက်နဲ့နေပြီးတော့ထိမ့်သိမ်းထားပြီးတော့ရှင်တိုင်းတာတစ်ခုရောက်ရင်တွဲပစ်လိုက်တဲ့အာခတ်တက်တော့အေကိုလည်းခင်ဗျားတို့ကလေးစားရမယ်เนาะဒီရှင်ဒီကာလမှာကျွန်တော်ခုနကပြခဲ့တယ်လို့ပြောเนาะခင်ဗျားတို့ကိုယ့်ရဲ့ဒေတာတွေကိုရောက်သွားတာနဲ့ပြန်ပြီးတော့လင်းနဲ့ကန်ပြီးတော့မတော်လင်ကြနဲ့ခင်ဗျားတို့တွေเนาะကိုယ့်အကိုအေးရှင်းမင်းကြီးရှင်းတာဖွင့်ပေးလိုက်တဲ့အချိန်မှာနေပြီးတော့ခင်ဗျားရဲ့မိသားစုဝင်တွေနဲ့ခင်ဗျားတို့နေပြီးတော့ဘ
တူတူဖြတ်သန်းပြီးတော့ဘွားကိုနေပြီးရှုံးသွားကြနော်ဒီတစ်ခါတော့နေပြီးတော့စစ်နေပြီမှာနေပြီးတော့လက်နဲ့ကန်ပြီးတော့လာမယ်ဆိုရင်ခင်ဗျားတို့နောက်တစ်ခါလာမယ်ဆိုရင်ရှင်မထားဘူးဒီကောင်တွေပေါ့နော်အကုန်လုံးအသေးရှင်းပြရမှာနော်ဘာဖြစ်လို့ဆိုရင်ဒီကောင်တွေကအခုလက်ထက်မှာလဲနဲ့မရှိရင်တမျိုးပြန်ရောက်သွားရင်တမျိုးဒီကောင်တွေကစစ်ခွေးတွေအကြောင်းကောင်းကောင်းသိနေကျွန်တော်တို့နော်ကြည့်လိုက်တာနဲ့ဒီမှာဖိုးကြီးတွေလို့အထင်မသေးနဲ့နော်လိုင်းပေါ်တွေမှာခဏခဏမြင်ရတဲ့စစ်ခွေးတွေလိုင်းနေပြီးပြတဲ့ဟာပြီးတော့ပါလေအများကြီးရှိတယ်နော်သွားတွေမရှိတော့ဘူးနော်စပင်တွေဖြူကုန်ပြီအကုန်လုံးသွားလို့တော့မရတော့ဘူးနော်စကားပြလာရင်အပေါ်စီးကနေပြီးတော့နော်ရှင်းပြလိုက်မယ်တိတ်ပြလိုက်မယ်ဒီလိုမျိုးစကားမျိုးတွေအများကြီးရှိတယ်နော်ဒီကောင်တွေကဒီတိုင်းပါတယ်နော်ဒီမှာတဲမလို့ကြီးမှတောင်းထဲဆိုတဲ့လူကဟုတ်တယ် ခိုင်းတက်လို့ကျွန်တော်ပဲကျေးဇူးတင်နေကြအောင်ပြောချင်ပါတယ်ကျွန်တော်မှာချင်တာကတော့ကျွန်တော်တို့အခုလိုလွန်မြောက်လာတဲ့အဖွဲ့ရှိတယ်ပေါ့နော်ကြံတဲ့အဖွဲ့တွေလည်းရှိသေးတယ်သူတို့အဖွဲ့ကိုလည်းကျွန်တော်တို့ခုနဟိုနော်ဒီနေ့ကဒီလိုကျွန်တော်တို့လုပ်ပေးတဲ့ချိန်ကျွန်တော်မှာကြားခဲ့တယ်သူတို့ကိုစီကံမဖောက်ဖို့အာရခိုင်တပ်တော်ကနေပြီးတော့မှပေါ့နော်သူတို့တပ်ဖွဲ့ဝင်တွေရဲ့တနေ့တာပေါ့နော်သူတို့ပြောကြတဲ့အတိုင်းလေးပဲလိုက်နာပြီးတော့လုပ်ငန်းဆောင်တာလေးကိုဆောင်ရွက်သွားဖို့ပေါ့နော်စီကံတရားသူတို့ထုတ်ပြန်ထားတဲ့စီကံအတိုင်းလေးပဲသူတို့နေထိုင်သွားကြဖို့ကိုမှကြားလိုက်ပေါ့နော်စီကံဖောက်တာနဲ့သူတို့အပြစ်ပို့ပြီးတော့ဖြစ်သွားမှာပေါ့နော်ဖြစ်သွားခဲ့ရင်ပို့ပြီးတော့သူတို့မှကြာသွားမှလည်းဆိုးရပေါ့နော်အဲ့အတွက်ကြောင့်မှအာရခိုင်တပ်တော်ကထုတ်ပြန်ထားတဲ့စီကံအတိုင်းလေးပဲညီသွားကြပါလို့ကျွန်တော်တို့မှာကြားခဲ့ပါတယ်အဲ့ဒါကြားကြည့်နော်ခင်ဗျားတို့တွေနေပြီးတော့ခုဆိုရင်ဒီလောက်စစ်တုံးပဲအတိုင်းတာနဲ့ညီခဲ့တဲ့အချိန်ကာလအတွင်းမှာနေပြီးတော့အသက်ရှင်းတာခွင့်ပေးတာအာရခတက်တော့အေးလေးရှိတယ်နော်ဒီလောက်ကိုရဲ့ရင်သူကိုနေပြီးတော့နှင်းနဲ့ရှိလာနဲ့ရှိနေပြီးထိမ့်သိမ့်ထားတာနေပြီးတော့ဒီလောက်စစ်တုံးပဲနဲ့အများကြီးနော်လူတယောက်နေပြီးတော့ဓမင်းတနေစားမဲ့အရင်လွေတာမဟုတ်ဘူးနော်ခင်ဗျားတို့ကိုနေပြီးတော့အေးအစိုးအစားခဲ့တဲ့ဆက်ပြပေါ်တိုင်းစစ်စားအရာနေပြီးတော့ခင်ဗျားတို့ကိုနေပြီးတော့ပြင်းနေရှိကျုံထားလူတွေဟာမဟုတ်ဘူးနော်ဒီရှိမှလေးနေပြီးတော့ခင်ဗျားတို့ကိုပြုစုထင်းသိထားအားကတဲ့တော့အေးကလည်းရှင်းပုံလူပင်ပဲနဲ့နော်ဒါဆိုရင်မြန်မာတက်မလို့ကြီးမှာတာဝန်ထမ်းဆောင်နေတာလည်းရေးပေါ်ရေးခဲ့တဲ့နားလေသဘောပေါက်မှုလို့ပြီးနော်ခင်ဗျားတို့တွေနေပြီးတော့ဘယ်သူတွေနေပြီးတော့အသက်ပေးပြီးတိုက်ပွဲတွေတိုက်နေကြတာလေနော်အာခတက်တော့အေးနဲ့တိုင်းရင်းသားလဲနဲ့ကင်ပြနေနေပြီးတော့ရင်စားလည်းမရှိဘူးခင်ဗျားရဲ့မိသားစုဝင်တွေကိုနေပြီးတော့ဒီတိုင်းရင်းသားလဲနဲ့ကင်တွေကနေပြီးတော့သွားနောက်ဆက်တာလည်းမရှိဘူးဖြစ်စစ်တာလည်းမရှိဘူးเนาะသူတို့ပိုင်တဲ့သူတို့ဘိုးဘောပိုင်တဲ့ဘိုးဘောနေတွေကိုနေပြီးတော့သူတို့အုပ်ချုပ်ရှင်နဲ့စိုက်ဆင်တာတယ်ခင်ဗျပြားမယ်ဆိုရင်ညီကိုတွေလည်းတိုင်းရင်းသားရှင်းเนาะဘာမှအမုန်းတရားမရှိတဲ့ဒီစစ်ပွဲကြီးကဖြစ်နေရလူတွေအများကြီးတေကုန်ကြပြီကျွန်တော်တို့မြန်မာနိုင်ငံကြီးမှာဘို့အေးတေလောက်နေပါတဲ့အချိန်မှာနေပြီးတော့ခင်ဗျကဘာလို့ငါဘာလို့ဆိုပြီးတော့เนาะအဲ့ဒါဆိုရင်မွန်းကိုပေးလိုက်ကရင်ပေးလိုက်ကရှင်ပေးလိုက်ရခိုင်ပေးလိုက်ဒါပြီးပြီတိုင်းပြည်ကြီးကအေးရှင်းပြီနော်အကုန်လုံးရှင်စီကိုတေချာလေးခက်ပြီးတော့ထားမယ်ဒါပြီးစစ်ပွဲမရှိကြဘူးနော်ခင်ဗျားတို့လည်းနေပြီးတော့ခင်ဗျားတို့လည်းလင်းနဲ့ခင်းရမရှာဘူးဆိုရင်ဒီစစ်ပွဲကနေပြီးတော့မြန်မာပြည်ကြီးကလည်းဘယ်တော့ခါလည်းအေးရှင်းမှာမဟုတ်ဘူးနော်ဒီလောက်တိုးတက်ချစ်ကြည့်မှနေပြီးတော့လင်းနဲ့ခင်းရင်တွေကနေပြီးတော့ကျင်းချစ်သွားပြီးအများကြီးနော်ဥပမာစပွဲဝိုင်းကနေပြီးတော့လက်မထိုးလိုက်ပြီးမြန်မာတက်မတော်ကြီးနဲ့တိုင်းရင်းသားလက်နဲ့ကင်နေနေပြီးတော့နော်ခင်ဗျားတို့တွေနေပြီးတော့အရင်တုန်းကလိုနေပြီးတော့ရဲရော်မြို့ရော်တွေကိုနေပြီးတော့လဲနေပြီးတော့သွားလို့ရမှာလားမရဘူးနော်စစ်ခွေးတွေလာပြီးမြန်မာတက်မတော်သားတွေလာပြီးဆိုတာလည်းနေပြီးတော့ဂျင်းနဲ့ပြည်မယ်ဒီနေ့တွေနဲ့ပြည်မယ်ရှောင်းပြီးတော့ပြည်မယ်အများကြီးနော်ဟုတ်ဘူးလားကျွန်တော်ပြောတာတရားလက်စမ်းကြအောင်ဒီဆုံးသွားတဲ့ပြည်သူတွေနေပြီးတော့ချက်ကလေးတွေဝက်ကလေးတွေမဟုတ်ဘူးသူကမိသားစုတွေအတိုင်းဝန်းတွေအများကြီးရှိတယ်နော်အများကြီးရှက်တယ်အများကြီးရှိတယ်ကဘာမကြည့်ဘူးပြည်သူတွေကနေပြီးတော့မြန်မာတက်မတော်ကြီးနော်ခင်ဗျားတို့တွေစိုင်းစားကြပါလို့အရှင်သားရှိသေးတယ်နော်စောစစ်အလံဖြူထောင်ကြပါလို့ကျွန်တော်ဒီတိုင်းလေးပြောချင်တယ်နော်